ကျွန်တော်ကတောင်ပိုင်းတိုင်းစစ်ဒေသကရဲဘော်တောင်ပိုင်းမုတ်ဆိုးပါဒီနေ့မိတ်ဆက်တဲ့အကြောင်းအရာကျွန်တော်တို့အခုတော်လန်နုပညာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့ကျွန်တော်တို့ဒီနှစ်ကျော်ကာလအတွင်းမှာတကယ်ဖြစ်မှန်ဖြစ်ခဲ့တဲ့ကျွန်တော်တို့ရဲဘော်တွေကျွန်တော်တော်လန်ရေးသမားတွေရဲ့ဖြစ်ပျက်တွေကိုကျွန်တော်တို့ဂီတနဲ့ပြန်ပြီးတော့ပုံဖော်ထားတာလေးကိုမိတ်ဆက်ပေးချင်တာပါကျွန်တော်တို့ဒီကဘာပြုခဲ့ကြတဲ့များမီနီအယ်ဘမ်ကိုဒီတော်လန်ရေးနှစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့ရဲ့ညီပင်ကျွန်တော်တို့ရဲ့ဘေးနားမှာရှိတဲ့ရဲဘော်ညီကိုရဲ့ဖြစ်မှန်တွေကိုပြည်သူလူထုသိစေချင်တာပြီးတော့ဒီတော်လန်ရဲဘော်ညီကိုမောင်တို့အကုန်လုံးဒီတချင်းတွေကအတတ်နိုင်ကိုကိုစားပြုထားတယ်ဆိုတာကိုနိုင်ငံတကာမှာရှိနေတဲ့ကျွန်တော်တော်လန်အားစုတွေရောကျွန်တော်ပြည်သူမှာရှိတဲ့မြန်မာပြည်သူပြည်သားတွေအကုန်လုံးအဓိကပေးသိစေချင်တာကျွန်တော်ရဲ့ဒီမီနီ11ရည်ရွယ်ချက်ပါကြလေဒီစီကိုကျွန်တော်တို့ဖြန့်ချီมาပါเนาะကျွန်တော်တို့ဘယ်နိုင်ငံရောက်နေရောက်နေဒီသချင်းနေနားထောင်လို့ရအောင်ကျွန်တော်တက်နိုင်ဆုံးလေကုံဆုံးဖြစ်အောင်ကျွန်တော်တို့စ조사နေပါတယ်ခုလုတ်နေတဲ့တော်လန်အမှုပညာပါเนาะဒီဟာကိုဘာလို့လောက်ရလဲဆိုရင်ကျွန်တော်တို့ရဲ့ခံစားခဲ့ရတဲ့ဖြတ်တန်းခဲ့ရတဲ့ကာလတွေခံစားခဲ့ခံစားချက်တွေကိုကျွန်တော်တို့မှဖွင့်ထုတ်เสียအောင်အမှုပညာဆိုတဲ့ဒီဂီတပဲရှိပါတယ်အဝေးရောက်ကျွန်တော်တို့ရဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအနေနဲ့ကျွန်တော်အခုလိုမျိုးနိုင်ငံရှိနိုင်ဟိုရသမြနိုင်ငံပေါ့နော်ဖြန့်ချီပေးမယ်ကျွန်တော်ကိုယ်စားလှယ်ရှိသလောက်နိုင်ငံနေမှာရှိနေတယ်ကျွန်တော်တို့ရဲ့တော်လိုင်းမှာပါဝင်မဲ့ညီကောင်တော့အကုန်လုံးကိုအတက်နိုင်ဆုံးနည်းနည်းလေးပဲအားစိုက်ပြီးတော့ကျွန်တော်ဒီတော်လိုင်းနုပညာလေးကိုပါဝင်စီချင်ပါတယ်စီးရီးတိုက်တယ်ကတော့ကဘာပြုခဲ့ကြပြီများပေါ့နော်ကဘာပြုခဲ့ကြသူများရဲ့ခေါင်းစဉ်အောက်မှာ6-9ပုတ်ပါဒါသချင်း9ပုတ်ထဲမှာဆိုပထမဦးဆုံးကဆိုတော့ B-Break ကရင်းရင်းလိုက်ပေါ့နော်ပြပရေးရပြီးတော့တောင်းစုတောင်းစုဆိုတာကြာကျွန်တော်တို့မိဘတွေကိုလွမ်းနေနေရာကနေဝင်ရေးထားတာပေါ့နော်ဒါတော့ဘယ်ရဲဘော်မစုဘယ်ရဲမင်းမစုမိဘကိုအိမ်လို့လွမ်းကြတာပဲလေအဲ့အတွက်ကလေးကိုဝင်ပြီးကိုးစားပြီးရေးထားတာပေါ့နော်ပြီးတော့အတမ်းမဲ့ဆိုင်ကိုချင်းအတမ်းမဲ့ဆိုင်ကိုချင်းဆိုရင်ကျွန်တော်တို့တိုက်ပွဲမှာထိသွားတယ်ကျွန်တော်တို့ရဲဘော်ရဲ့တကယ်ဖြစ်မှန်စတိုရီလေးကိုကျွန်တော်တို့ဒီဂီတနဲ့ပြန်ပြီးတော့ပုံဖော်ထားတာပေါ့နော်ကျူးဆိုင်ကောင်နော်ကိုယ်ကလည်းကျူးဆိုင်ရောအမေဒီမှာတို့လည်းရှိနေရတယ်ဟေးနေကောင်းတယ်မလားအော်ကောင်းတယ်ဝိုင်းမီကျိုးဆိုင်ပေးကြတော့ကိုကိုအေးပါဆိတ်ချပါဆိတ်မှုတယ်ငါတို့ရှိပါတယ်နော်
စိတ်ဝင်တယ်နော်မေသားဆိုတာကျွန်တော်တို့ရဲ့မိဘတွေတခုဆိုရင်ကျွန်တော်တို့ဂတိပေးတာဗျာပြီးမှာအဲ့လိုမျိုးကျွန်တော်တို့မိဘတွေကိုဂတိပေးထားတဲ့တချင်မျိုးကျွန်တော်အမေသားဆိုပြီးတော့ခေါင်းစဉ်ပေးထားတာပေါ့နော်ပြီးတော့အမိန့်စာအမိန့်စာဆိုတာကကျွန်တော်ဆိုထားတာမဟုတ်ဘူးထက်နေနဲ့နေလုံးနဲ့နှစ်ယောက်ဆိုထားတာပေါ့နော်တော့ပါဗျာကျွန်တော်ပလေတိုတိုက်ပွဲတုန်းကဖြစ်ခဲ့တဲ့ဖြစ်ပျက်ကိုရေးထားတဲ့တချင်ပေါ့နော်ပြီးတော့ကျွန်တော်တို့ရဲ့စီးတိုက်တွေဖြစ်တဲ့ကဘာပြူခဲကြသူများတချင်ရဲ့ကဘာပြူများဘာပြူများတော့ဒါကျွန်တော်တို့တော်လိုင်းကြီးဒီနှစ်နှစ်ကာလမှာကိုစိတ်တိုင်းမကြခဲ့တဲ့ဟာတွေကိုပေါက်ပွဲတဲ့တခြင်းပေါ့အဲ့တခြင်းကျွန်တော်တို့တော်လိုင်းကြီးညီကိုမောင်နှမတွေအားလုံးရဲ့ယင်းရဲ့ခံစားချက်နဲ့ထပ်တူကြလိမ့်မယ်လို့ကျွန်တော်တို့ယုံပါတယ်ဗျာကျွန်တော်တို့ဦးလက်နဲ့ကင်နေတဲ့ကျွန်တော်တို့လိုလက်နဲ့ကင်တော်လိုင်းကြီးသမားတွေအနေနဲ့လုပ်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မပေါ့ဘူးဒီလိုအခွင့်အရေးပေးလာလို့ဒီလိုလုံနိုင်တဲ့အခွင့်အရေးရလာလို့ကျွန်တော်လုပ်ခွင့်ရတာပေါ့အဲ့တော့လည်းကျွန်တော်နဲ့အတူတူဒီခွေလေးကိုဝယ်ယူအားပေးရင်းနဲ့ဒီတော်လိုင်းမှာနိုင်တဲ့ဘက်ကနေပါဝင်ကြပါအောင်လို့ကျွန်တော်ကမြတ်တော်ရက်ခံခြင်းပါတယ်